အာဇာနီနေ့ဇူလိုင်လ19ရက်နေ့ဒီမြန်မာပြည်သူတရလုံးဤမမေ့နိုင်သောနေ့တစ်နေ့ဖြစ်ပုံအာဇာနီခေါင်းဆောင်ကြီးများလှုပ်ကြံခံရပုံတိုင်းပြည်အတွက်တန်ဖိုးမဖြတ်နိုင်သည့်ရှုံးဆုံးမှုကြီးတရဖြစ်ပုံဇူလိုင်လ19ရက်ရောက်တိုင်းအာဇာနီနေ့ကျင်းပပုံအာဇာနီခေါင်းဆောင်ကြီးများဤလွတ်လပ်ရေးကြိုးပမ်းမှုများထိုနှစ်ရောက်တိုင်းပြည်သူများတတိယခံစားရကြောင်းခေါင်းဆောင်ကြီးများအသက်ပေးတိဆောက်ခဲ့သောနိုင်ငံတော်ကြီးအသွန်ရှည်အောင်စီလုံးညီညွတ်စွာဖြင့်ဆက်လက်ကြိုးပမ်းမှသာခေါင်းဆောင်ကြီးများအားဂုဏ်ပြုရာရောက်မည်ဖြစ်ကြောင်းနေလာကြရှိခါရာဒီရွေပြီမဲအာဇာနီနေ့ကိုတော့မမေ့တင်ပါသည်ဟူ၍၎င်း19ဇူလိုင်မမေ့နိုင်ဟူ၍၎င်းရေးဖွဲ့ခဲ့ကြသည့်အတိုင်းဇူလိုင်19ရက်နေ့တွင်မြန်မာပြည်သူတရလုံးမမေ့နိုင်သောနေ့တစ်နေ့ဖြစ်သည်ဘိုးချောင်းဆန်းနေတကွအာဇာနီခေါင်းဆောင်ကြီးများကြဆုံးခဲ့သောနေ့မိတို့မေ့ရနိုင်ပါမည်နီနှစ် 1949ခုနှစ်ဇူလိုင်လ19ရက်စနေနေ့ဖြစ်ပါသည်ရန်ကုန်မြို့တွင်နက်နက်ပိုင်းမိုးလင်းကလေးကရရှိခွင်၌မိုးသားတို့ဖြင့်ညှို့မိုင်းအုပ်ဆိုင်နေသည်ဖွဲတလက်တဲတခါရောင်းနေသောမိုးကြောင်နေရောင်ကိုကောင်းစွာမမြင်တွေ့ရပဲရှိနေသည်အချိန်မှနနက်10နာရီကျော်ခန့်ဖြစ်ပါသည်အစိမ်းရောင်ချစ်ကားတစ်စီးသည်အင်းအားကန်ဆောင်အေဒီလန်းရှိခြံဝန်းကြီးတစ်ခုအတွင်မှရုတ်တရက်ထွက်လာသည်ထို့နောက်ပြည်လမ်းမကြီးပေါ်မောင်းထွက်ပြီးရန်ကုန်မြို့တွင်တနင်္လာစီတို့ဥတီမောင်းနှင်တွားသည်ရင်ကားပေါ်တွင်စစ်နီစစ်ယူနီဖောင်းဝတ်ဆင်ထားသည့်လူ9ယောက်တို့သည်စစ်မိုးကကိုစီခြုံပြီးလိုက်ပါလာကြသည်၎င်းတို့လက်ထဲတွင်ကကြည်အတင့်ထိုးထားသည့်မောင်းပြန်တနတ်များပါလာကြသည်ထိုအချိန်တွင်ရန်ကုန်မြို့အတွင်းဝင်ရုံးရှိအစည်းအဝေးခန်းမ၌ဗိုလ်ချုပ်အောင်ဆန်းနှင့်အစိုးရဖွဲ့ခေါင်းဆောင်ကြီးများသည်တိုင်းရေးပြည်ရန်ကိစ္စများဆွေးနွေးတိုင်ပင်နေကြသည်မကြပါ။အေဒီလမ်းမှထွက်လာသောအစိမ်းရောင်ချစ်ကားသည်အသွင်ဝင်ယုံဝင်းထဲသို့ဝင်လာပြီးရုံးအနောက်ဖက်လေကားအနီးထိုးရသည်။ကားရသည်နှင့်စတင်းကန်တနတ်ကိုင်းသူလေးဦးတို့သည်အစီဝေခမတို့ဝင်ပြီးဒလက်ဆက်ပြစ်ခတ်ကြသည်။လူတပ်သမားတို့လက်ချက်ကြောင့်ဗိုလ်ချုပ်အောင်ဆန်းအပန်းဝင်အစိုးရအဖွဲ့ခေါင်းဆောင်ကြီးများဖြစ်ကြသည့်တခင်မြဥပချိုးဥရဇဥပဝင်းမမ္မခိုင်းမိုင်းမွန်စောဝါကြီးဆက်ဆံထွန်းတို့သည်တွေ့အိုင်ထဲတွင်ကြဆုံးတွားခဲ့ကြသည်နိုင်ငံကောင်းဆောင်ကြီးများနှင့်အတူလမ်းပန်းဆက်တော်ဤအတွင်းဝင်ဥအုံးမောင်နှင့်ဥရဇဤတတ်တော်ဆောင်ရဲဘော်ကိုထွေးတို့သည်လည်းကြဆုံးတွားခဲ့သည်လွတ်လပ်ရေးရန်အမှုမှုပြည်သူတရလုံးတွေးစီညွန့်နေစေ1949ခုဇူလိုင်လ19ရက်မြန်မာတက်ကြွ1309ခုဝါကောင်လဇန်း2ရက်စနေနေ့နံနက်10နာရီ38မိနစ်အချိန်တွင်မြန်မာလွတ်လပ်ရေးပြည်သူ့ကာကြီးဗိုလ်ချုပ်အောင်ဆန်းနေတကွာအာဇာနည်ခေါင်းဆောင်ကြီးများကိုနေချက်လက်ပါစီများကရုတ်မာစွာလှုပ်ကြံတပ်ဖြတ်လိုက်ကြလေသည်ဗိုလ်ချုပ်အောင်ဆန်းနေနိုင်ငံခေါင်းဆောင်ကြီးများကြဆုံးသွားခြင်းသည်တိုင်းပြည်အတွက်တန်ဖိုးမဖြတ်နိုင်သည့်ရှုံးဆုံးမှုကြီးတစ်ခုဖြစ်ခဲ့သည်ထိုနေ့မှစ၍ဇူလိုင်19ရက်ရောက်တိုင်းအာဇာနီနေ့ကိုကျင်းပသည်ဗမာလွတ်လပ်ရေးအတွက်တမရော်ဖွဲ့ဖို့ဂျပန်ဘီမာကွဲတကယ်ပဲအသက်နယ်လဲလို့ဆင်းရဲဒုက္ခခံကကြံစည်တဲ့လူရဲကောင်းနဲ့ဘူအောင်ဆန်းနဲ့အာဇာနီတွေရဲ့ဟူသောတီးသောအတိုင်းဗိုလ်ချုပ်နှင့်ခေါင်းဆောင်ကြီးများသည်
တိုင်းတစ်ပါးတို့ဤလက်အောက်တွင်နှစ်ပေါင်းတရာကျော်နေခဲ့ရသည့်သူကျင်ဘဝမှတမျိုးသားလုံးလွတ်မြောက်စေရန်ဆင်းရဲဒုက္ခအမျိုးမျိုးခံမိမိတို့အသက်အိုးအိမ်စီးစိမ်တို့ကိုဆွတ်လွတ်ပြီးကိုကျိုးမဖက်ဆောင်ရွက်ခဲ့ကြသည်ဤတို့ဆောင်ရွက်နိုင်မှုကြောင့်ပြည်တော်စုဘဝတိုင်းရင်းသားများပါဝင်တမျိုးသားလုံးဤညီညွတ်ခိုင်မာသောစီးလုံးညီညွတ်မှုကိုရရှိသည်ဖြင့်အရင်ရှင်နေချဲ့တို့အားအပိအပိုင်အောင်မြင်စွာတော်လန်နိုင်ခဲ့ခြင်းဖြစ်ပေသည်မြန်မာနိုင်ငံတည်ထောင်မှုတမိုင်းစဉ်ကိုပြန်ကြည့်ရင်ပထမမြန်မာနိုင်ငံကိုအနော်ရထားမင်းက၎င်းဒုတိယမြန်မာနိုင်ငံကိုဘရင်နောင်က၎င်းတတိယမြန်မာနိုင်ငံကိုအလောင်းမင်းတရားက၎င်းတည်ထောင်ခဲ့ကြသည်ကိုတွေ့ရပေသည်ဤနည်းအားဖြင့်နေချဲ့ဆန့်ကျင်ရေးနှင့်လွတ်လပ်မှုကျူပန်း၏ကျူပန်း၏ခေါင်းဆောင်များဖြစ်သောဘိုကျောက်အောင်ဆန်းအားသရုတ်ထမြန်မာနိုင်ငံကိုစီးလုံးတည်ထောင်သူအဖြစ်တမိုင်းမှတ်တမ်းတင်ကြားရမည်ဖြစ်သည်ဘိုကျောက်အောင်ဆန်းသည်မြန်မာနိုင်ငံတော်ကိုတည်ထောင်ရာတွင်မိမိတိုင်းပြည်နှင့်လူမျိုးအတွက်ကိုသာရှေ့တန်းတင်ပြီးဆောင်ရွက်ခဲ့သူမဟုတ်ပေပြည်သူလွတ်မြောက်ရေးတိုက်ပွဲစဉ်တစ်လျှောက်တွင်လူမျိုးရေးတရားကိုမျက်ခြေပြတ်မခံဘဲအမျော်မြင်ကြီးစွာဖြင့်ဆောင်ရွက်ခဲ့သူဖြစ်သည်မြန်မာသမျိုးသားလုံး၏ယုံကြည်ကိုးစားခြင်းကိုခံယူရရှိသောဗိုလ်ချုပ်အစံနှင့်ကောင်းဆောင်ကြီးများသည်ပြည်သူအကျိုးစီးပွားအတွက်ကြိုကြိုပမ်းပမ်းဆောင်ရွက်နေစေလုပ်ငန်းတွင်မှာပင်အမိမြန်မာနိုင်ငံတော်အတွက်အသက်ပေးလူတော်ကြလေသည်ဗိုလ်ချုပ်အစံနှင့်တကွအာဇာနည်ကောင်းဆောင်ကြီးများကြာဆုံးခဲ့ကြသည်မှာယနေ့2023ခုနှစ်ဇူလိုင်လ19ရက်နေ့ဆိုလျှင်86နှစ်တို့ပင်ရောက်ရှိခဲ့ပြီ။တိုင်းပြည်သားတို့၏ရင်ဝင်ဒီနေ့ဒီရက်ရောက်လေတိုင်းခေါင်းဆောင်ကြီးများအတွက်ဝမ်းနည်းကြည်ကွဲ၍မဆုံးနိုင်အောင်ခံစားကြရပေသည်။သို့သောဤတို့လွန်းစွန်နေုံမြဖြင့်မပြီးပေခေါင်းဆောင်ကြီးများကအသက်တွေ့ချွေစည်းစိမ်တို့ဖြင့်ရင်းနှီးတည်ဆောက်ခဲ့သောမြန်မာနိုင်ငံတော်ကြီးအတွင်းရှိရအတွက်စီစီလုံးလုံးညီညီညွတ်ညွတ်ဖြင့်ဆက်လက်ကြိုးပမ်းသွားကြရမည်မှသာလျှင်ကြဆုံးလီပြီးဖြစ်သောအာဇာနည်ခေါင်းဆောင်ကြီးများဂုံပြုရာတစ္ဆာဆောက်တီရာရောက်မည်ဖြစ်ပါတော်သည်ကျွန်တော်ငငယ်တိတ္တစာတုံးကဇူလိုင်19ရက်လေးကိုအမှန်ရနေခဲ့ပါတယ်ကျွန်တော်ကဇာတိမျိုးလေးမိချီနာမှာအိမ်တိုင်းတူလူမြန်မာနိုင်ငံအလံလေးထောင်ထားကြပါတယ်10:39မိနစ်မှာအုပ်အိုးဆဲရန်ကြီးကိုလည်းကြားခဲ့ပါသေးတယ်2-3 minutes လောက်သာရှိသေးတယ်ကျွန်တော်ဟာជីနူးစိတ်ဝမ်းနေဝမ်းသာစိတ်အံ့ဩစိတ်လေးစားသောစိတ်ပျော်ရှင်ကျဉ်းနှံ့မိသောစိတ်တွေနဲ့လေးစားဂုဏ်ယူမိသောစိတ်တွေတဖွာဖွာဖြစ်ပေါ်လာပါတော့တယ်ပြောဝဲရှင်ပွဲတွေကလည်းချိတ်ချိတ်တဲစီကားလို့ပေါ့အခုတော့တနိုင်ငံလုံးကလွမ်းနေမိပါ၏ဘုကျောင်းအောင်ဆန်းဟာမြန်မာပြည်ကြီးကိုစိတ်တဘောထားကြီးခဲ့သူပါဘုကျုပ်ပြောခဲ့တဲ့မိခွန်းဒီကိုကြည်ချင်းအဖြစ်မြန်မာပြည်ကြီးကိုစီကံရှိစေခြင်းတိုးတက်စေခြင်းလွတ်လပ်ပြီးတရားမြတ်သားစေခြင်းဒန်းတူညီမြရှိစေခြင်းတော်တဲ့မင်္ဂန်နဲ့တူရီများပြားလာစေခြင်းနဲ့တူပါအခုတော့မဟုတ်ပါဘူးအလွန်ဒီဝဝင်းနဲ့မြမပီကြီးကိုပေးဆက်သွားခဲ့ပါပြီကျွန်တော်ရဲ့ဗီဒီယိုလေးကိုနှစ်သိမ့်ဖြစ်လိုက်ရှယ်subscribe လေးနှိပ်သွားပေးပါအောင်နော်ကျေးဇူးပါဘူချုပ်လို့စိတ်တမ်းများတိုင်းပြည်တွင်များပြားတဲ့များပြားလာနိုင်ကြပါစေကျေးဇူးပါ